လေဘာဘူးအသင်းရဲ့အီဂျစ်လူရေးစင်တိုက်စစ်မှုဆာလာဟာ2018ခုနှစ်အတွက် BBC ရဲ့တနစ်တာအကောင်းဆုံးအာဖရိကကစားသမားအဖြစ်နှစ်နှစ်ဆက်ရွေးချယ်ခံခဲ့ရပါတယ်။ဆာလာအနေနဲ့အခုဆိုအတွက်လေဘာဘူးအသင်းပေါ်စီနီဂေါတိုက်စစ်မှုမှာနေအက်တလက်တီကိုအသင်းရဲ့ဂါနာကွင်းလယ်လူသောမတ်စ်ပါတီ၊နာပိုလီအသင်းရဲ့စီနီဂေါနောက်ခံလူကူလီဘာလီနဲ့ဂျူဗင်တက်စ်အသင်းရဲ့မော်ရိုကိုနောက်ခံလူဘာနာတီယာတို့ကိုကြော်ဖြတ်ရွေးချယ်ခံခဲ့ရတာဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီကလေဘာဘူးအသင်းအတွက်ပြိုင်ပွဲစုံ52ပွဲကစားခဲ့ရာ44ဂိုးသွင်းယူနိုင်ခဲ့တဲ့ဆာလာဟာချန်ပီယံလိဘိုလူပွဲအဆင့်ရောက်အောင်လဲအကောင်းဆုံးခြေစွမ်းပြနိုင်ခဲ့တယ်လို့အီဂျစ်အသင်းကိုလည်းကမ္ဘာဖလားဝင်ခွင့်ရအောင်ဆွမ်းဆောင်ပေးနိုင်ခဲ့တာဖြစ်ပါတယ်။ဒီဆုကိုရရှိခဲ့တဲ့အတွက်ပျော်ရွှင်မိပြီးနောက်နှစ်မှာလည်းထပ်ရယူကြမှာတယ်။ဒီနှစ်မှာလီဗာပူးအသင်းနဲ့အတူအောင်မြင်မှုရရှိမယ်လို့ယုံကြည်ကြောင်းဆာလာကစူးလက်ခံရယူအပြီးမှပြောကြားခဲ့ပါတယ်။ဒါ့အပြင်ဆာလာဟာ2018ခုနှစ်အတွက်အာဖရိကဘောလုံးအဖွဲ့ချုပ်ကချီးမြှင့်မဲ့အကောင်းဆုံးကစားသမားဆုစကားတင်10ဦးစီးရင်မှာလည်းပါဝင်နေပြီးဆုရရှိဖို့ရည်ပန်းစားနေပါတယ်။